ChatGPT ဆိုတဲ့စကားလုံးကိုအခုချိန်မှာတော်တော်များများကရင်းနှီးနေလောက်ကြပါပြီ။ကိုမေးလိုက်တဲ့မေးခွန်းတိုင်းကိုစက္ကန့်ပိုင်းအတွင်းမှာချက်ချင်းအဖြေထုတ်ပေးနိုင်တဲ့ AI search platform တစ်ခုဆိုတာလည်းသိကြမှာပါ။ဒါပေမဲ့မိတ်ဆွေတို့အနေနဲ့ ChatGPT ကိုတကယ်ရောထဲထဲဝင်ဝင်သုံးတတ်ပြီလား။ဒီနေ့ဗီဒီယိုမှာတော့ ChatGPT ကို Pro ကြသုံးနိုင်ဖို့ Tick and Trick လေးတွေကိုပြပြပေးပါမယ်။ဒီဗီဒီယိုလေးကမိတ်ဆွေတို့အတွက်အသုံးဝင်မှာဖြစ်တဲ့အတွက်စောင့်အောင်ကြည့်ပြီးတော့ပါ။ ChatGPT ကိုသွားတဲ့နည်းကတော့ Chrome ကနေ ChatGPT လို့ရိုက်ရှာလိုက်ဒါဆိုရင်တော့ပထမအဆုံးတွေ့တဲ့ OpenAI ဆိုတဲ့ website ထဲကိုဝင်လိုက်ပါအဲ့ဒီထဲမှာ Try ChatGPT ဆိုတာကိုနှိပ်လိုက်ပါအဲ့ဒီမှာပထမအဆုံးစသုံးတာဆိုရင်တော့ Google account တစ်ခုနဲ့ login ဝင်ပေးရပါတယ်ဒါဆိုရင်တော့ ChatGPT ကိုစသုံးလို့ရပါပြီပထမအဆုံးအနေနဲ့ ChatGPT မှာစာသားအရှည်ကြီးတွေကိုစက္ကန့်ပိုင်းအတွင်းအနှစ်ချုပ်ခိုင်းလို့ရပါတယ်မိတ်ဆွေတို့က website ကနေစာအရှည်ကြီးရေးထားတဲ့ဟာကိုအနှစ်ချုပ်လေးပဲဖတ်ချင်တယ်ဆိုရင်အဲ့ဒီ website link ကို copy ကူးလိုက်ပါပြီးရင်တော့ please summarize this in one sentence လို့ရေးလိုက်ပါအဓိပ္ပာယ်ကတော့ဒီစာသားတွေကိုစာကြောင်းတစ်ကြောင်းနဲ့အနှစ်ချုပ်ပါလို့ပြောလိုက်တာပါအဲ့ဒီအောက်ကမှာ copy ကူးထားတဲ့ link ကိုပေးချလိုက်ပါဒါပြီးရင်တော့ပို့လိုက်ပါဒါဆိုရင်တော့စာသားတွေအများကြီးကိုစက္ကန့်ပိုင်းအတွင်းမှာတစ်ကြောင်းတည်းနဲ့အနှစ်ချုပ်လုပ်ပေးသွားပါတယ်နောက်ထပ်အအောင်ဖို့ကောင်းတာကစာမျက်နှာပေါင်းများစွာကိုလည်းစက္ကန့်ပိုင်းအတွင်းမှာအနှစ်ချုပ်ပေးနိုင်တာပါကိုအနှစ်ချုပ်ပြီးဖတ်ချင်တဲ့စာသားတွေအကုန်လုံးကို copy ကူးပြီးတော့ပြီးရင်တော့ TL semicolon DR TLDR လို့ရေးလိုက်ပါအဓိပ္ပာယ်ကတော့ too long didn't read ဖြစ်ပါတယ် TLDR in two sentence လို့ရေးလိုက်ပါပြီးရင်တော့အဲ့ဒီအောက်က copy ကူးထားတာတွေကို paste ချလိုက်ပါဒါပြီးရင်တော့ပို့လိုက်ပါဒါဆိုရင်လည်းစက္ကန့်ပိုင်းအတွင်းမှာအနှစ်ချုပ်သွားတာကိုတွေ့ရပါလိမ့်မယ်ဒါအပြင် YouTube ဗီဒီယိုတွေကိုပါအနှစ်ချုပ်လို့ရပါတယ်တကယ်လို့ podcast လိုမျိုးတနားရီကျော်အနည်းဆုံးရှိတဲ့ဗီဒီယိုတွေကိုအချိန်ပေးပြီးမကြည့်ချင်ဘူးဒီဗီဒီယိုတွေကိုအနှစ်ချုပ်ခိုင်းလို့ရပါတယ်အဲ့ဒီဗီဒီယိုရဲ့ link ကို copy အရင်ကူးလိုက်ပါပြီးရင်တော့ summarize this video in one sentence လို့ရိုက်လိုက်ပါပြီးရင်တော့အဲ့ဒီအောက်ကနေပြီးမှခုနက copy ကူးခဲ့တဲ့ link ကို paste ချလိုက်ပါဒါအပြင် title လေးပါရေးပေးလိုက်ပါဒါပြီးရင်တော့ပို့လိုက်ပါဒါဆိုရင်တနားရီကျော်ကြာတဲ့ဗီဒီယိုတွေကအကြောင်းအရာတွေကအဓိက main အချက်တွေကိုပဲအနှစ်ချုပ်ပြသွားတာကိုတွေ့ရပါလိမ့်မယ်နောက်တစ်ခုကတော့ ChatGPT ကိုမိတ်ဆွေတို့ကြိုက်တာသင်ခိုင်းလို့ရပါတယ်ဥပမာ guitar တီးနီးသင်ပေးပါလို့ရေးကြည့်ပါ teach me guitar အဲ့ဒါဆိုရင် guitar တီးနီးကိုအခြေခံကနေအသေးစိတ်သင်ပေးပါတော့တယ်လက်ရဲ့အနေအထားဘယ်လက်ချောင်းကဘယ်နေရာမှာထားရမလဲအဲ့လိုကနေအစင်းစင်းသင်ပေးတော့တာပါဒါအပြင်ဘာသာစကားတွေကိုလည်းသင်ခိုင်းလို့ရပါတယ်နောက်ထပ်ကိုစိတ်ဝင်စားတဲ့ software သုံးတဲ့နည်းတွေကိုပါသင်ခိုင်းလို့ရပါတယ်ဥပမာအနေနဲ့ဆိုရင် Photoshop လိုမျိုးဟာမျိုးတွေထိပါ free သင်ခိုင်းလို့ရတာပါအဲ့ဒီညမှာသူရှင်းပြတာတွေကိုနားမလည်လို့ကိုက level တစ်ခု short ပြီးရှင်းပြခိုင်းလို့လည်းရပါသေးတယ်ဥပမာ9နှစ်ကလေးတစ်ယောက်ကိုရှင်းပြတယ်လို့မျိုးရှင်းပြခိုင်းမယ်ဆိုရင်ကိုမေးနေတဲ့စာသားမှာ explain like I am 5လို့အပေါ်ထည့်ရေးပေးလိုက်ပါအဲ့ဒါဆိုရင် ChatGPT က9နှစ်ကလေးလိုမျိုးရှင်းပြတယ်လို့ level နှိပ်ပြီးတော့ရှင်းပြပါလိမ့်မယ်ဒါတွေက extra command ဖြစ်လို့ပိုရှင်းလင်းအောင်4000ခွန်းထဲမှာထည့်ရေးရင်ပိုပြီးအဆင်ပြေပါတယ်နောက်တစ်ခုကကိုအဖြေထုတ်ခတ်နေတဲ့သင်ချာပုတ်စာတွေကိုဒီလိုမျိုးမေးခွန်းလေးကိုပဲရိုက်ထည့်လိုက်ရုံနဲ့ ChatGPT ကစက္ကန့်ပိုင်းအတွင်းအဖြေထုတ်ပေးသွားပါတယ်ကိုကိုအချင်းချုပ်တောင်ရှင်းပြသွားပါသေးတယ်တခြားကြိုက်တဲ့မေးခွန်းမှန်သမျှကိုလည်းရေးလိုက်ရုံနဲ့အဖြေကိုတန်းထုတ်ပေးပါလိမ့်မယ်နောက်တစ်ခုကတော့ ChatGPT ကိုကြိုက်တာရေးခိုင်းလို့ရပါတယ်ဥပမာ ChatGPT ကိုတချင်းရေးခိုင်းကြည့်ပါ write a rap song for meအဲ့ဒါဆိုရင်တချင်းစာရေးစရာတွေတောင်မှအချိန်တော်တော်ပေးရေးရတာကို ChatGPT ကစက္ကန့်ပိုင်းအတွင်းရေးပြသွားပါလိမ့်မယ်ကိုကြိုက်တဲ့ကြပြားတွေကိုပဲရေးခိုင်းမလား email တွေကိုပဲရေးခိုင်းမလားနောက်ဆုံး computer program တွေအထိပါရေးပေးအောင်ပါဥပမာ write a game with Java ဆိုပြီးတော့ Java programming language ကိုသုံးပြီးတော့ game ရေးခိုင်းကြည့်မယ်ဆိုရင်လည်းစက္ကန့်ပိုင်းအတွင်း code တွေတန်းရေးပေးပါတော့တယ်ဒါတွေက ChatGPT မှာရှာတဲ့နည်း Tick and Trick တွေကတချို့ပဲဖြစ်ပါတယ်ဒီနေ့ဗီဒီယိုလေးကိုကြိုက်တယ်ဆိုရင်တော့ like ပေးခဲ့ပါ comment မှာလည်း okay လို့ရေးခဲ့ပါကျွန်တော်တို့ idea knowledge share မှာလေ့လာနိုင်တဲ့ online သင်တန်းတွေကိုဒီ video description မှာရေးပေးထားပါတယ် IDK online class ဆိုတဲ့ Facebook page မှာလာရောက်အနံ့နိုင်ပါတယ်နောက်တဲ့ဗီဒီယိုမှာပြန်တွေ့ပါမယ် bye bye